ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကုလားဆိုဝီရေးသားတဲ့ NUG မှအနောက်နိုင်ငံများထံလက်နက်တောင်းပြီးဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်။မြို့သားညညရေးဆိုရကာကွယ်ရေးဝန်ကြီးဦးရင်မွန်ကရုရှားကျူးကျော်မှုကိုခုခံတွန်းလှန်နေတဲ့ယူကရိန်းတပ်များကဲ့သို့မိမိတို့ရဲ့ပြည်သူကာကွယ်ရေးတပ်မတော်အားလည်းနိုင်ငံတကာမှလက်နက်များထောက်ပံ့ပေးပါရန်တောင်းဆိုလိုက်ပြီးဖြစ်ပါတယ်။ယူကရိန်းပြည်သူများကဲ့သို့မြန်မာတို့ဟာလည်းမိမိတို့ရဲ့လွတ်လပ်ခွင့်နဲ့အသက်အိုးအိမ်အားကာကွယ်နိုင်ရေးအတွက်တိုက်ပွဲဝင်နေကြခြင်းဖြစ်လို့လက်နက်အင်အားအပြည့်အစုံရှိနေတဲ့အကြမ်းဖက်စစ်တပ်အားရင်ဆိုင်ဖို့နိုင်ငံတကာမှ၎င်းတို့အားလောလောဆယ်တညီတညွတ်ထဲစန့်ကျင်နေုံဖြင့်မလုံလောက်တော့ဟုဆိုပါတယ်စစ်တပ်ကြီးရာအားပေးနေမှုကိုကျေးဇူးတင်တော်လဲယခုအခါလက်နက်နဲ့ရန်ပုံငွေများတောင့်တင်းအောင်ထောက်ပံ့ဖို့လိုအပ်လာပြီလို့ရိုက်တာသတင်းဌာနအားပြောပြခဲ့ကြောင်းသိရပါတယ်။သို့မှသာတော်လှန်ရေးကြီးအမြန်ဆုံးအဆုံးသတ်နိုင်မိတာမကပြည်သူတို့ရဲ့အသက်အိုးအိမ်ဆုံးရှုံးလာနေမှုများနည်းသည့်ထက်နည်းအောင်အလင်းအမြန်ကာကွယ်ပေးရလဲကြမည်ဖြစ်တယ်လို့ဆိုပါတယ်။စစ်တမအာဏာသိမ်းယူပြီးချိန်ကစပြီးလူပေါင်း 5,600 ခန့်အိုးအိမ်များစွန့်ခွာထွက်ပြီးပုန်းရှောင်နေကြရတယ်ဟုသောကုလသမဂ္ဂစည်းရင်းထုတ်ပြန်ထားခဲ့ပြီးဖြစ်ပါတယ်။ဥယျာဉ်မြေတောက်ဆူချက်ကိုလောလောဆယ်တွင်ရန်ကုန်ရှိအမေရိကန်နှင့်အနောက်နိုင်ငံတန်ယုံများမှတုံ့ပြန်မှုမရှိသေးဟုရိုက်တာသတင်းမှဖော်ပြထားပါသည်။ရိုက်တာသတင်းကဆက်လက်ဖော်ပြရာမှာဝါရှင်တန်တွင်နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်နှင့်အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနလက်ထောက်နိုင်ငံခြားရေးဝန်ကြီးမလေးရှားနိုင်ငံခြားရေးဝန်ကြီးတို့နှင့်တွေ့ဆုံအပြီးထို့သို့ပြောဆိုလိုက်ခြင်းဖြစ်တယ်လို့စောင်းပါရိတ်ချေပါရှိလာခဲ့ပါသည်။စစ်တပ်ဟာရှုံးမဲမဲလာနေပြီးဂျက်တိုက်လေယာဉ်များပါအုံပြုပြီးတိုက်ခိုက်လာနေတဲ့အတွက်တာမန်ဖြူဖြစ်စဉ်ပြည်တွင်းစစ်အနေအထားမျိုးမဟုတ်တော့ပဲစီရေးအရှိန်မြင့်တက်လာနေပြီးပြည်သူများအသေးပြောက်နဲ့အပြက်စီးများပြားလာနေပြီးဖြစ်ပါလေ။ယခုကအမေရိကန်ထိုင်းဘက်မှလူသားချင်းစာနာထောက်ထားတဲ့အကူအညီများအတွက်လုံခြုံစိတ်ချရတဲ့ဇင်းညံလမ်းတစ်ခုတည်ဆောက်နိုင်ရန်ထိုင်းအာဏာပိုင်များနဲ့ဆွေးနွေးလျက်ရှိကြောင်းသတင်းများထွက်ပေါ်လာနေပါလေ။ဆိုလိုသည်ကထိုင်းလေကြောင်းပိုင်နက်ကိုလူသားချင်းစာနာထောက်ထားမှုအကူအညီများပေးနိုင်ရန်အမေရိကန်လေယာဉ်များအသုံးပြုရန်အသုံးပြုရနိုင်ရေးပင်ဖြစ်ပါတယ်။မင်းအွန်လိုင်းရဲ့အဖွဲ့ဟာလည်းခေါ်ယူထားတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲသို့အရင်မရဖက်မြအဖွဲ့များသာရောက်လာဖို့ရှိနေပြီးအဓိကတိုင်းရင်းသားလက်နက်ကိုင်အဖွဲ့များသည်လည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့ပို၍စည်းလုံးလာနေပြီးဖြစ်သည်ကိုရိပ်စားမိလာကြပါတယ်။ထို့အတွက်၎င်းတို့ဘက်တွင်အချိန်များများဆဆမရှိတော့ပါဘူးလက်ရှိတွင်ပြည်သူကာကွယ်ရေးတပ်များထို့ထက်ပို၍အလွန်အကျွံအင်အားသုံးလာပါကနိုင်ငံတကာမှမဖြစ်မနေတုံ့ပြန်လာအောင်ဆော့ပေးသလိုဖြစ်လာနိုင်၍အကြက်ရိုက်နေပြီဖြစ်ပါတယ်သို့သော၎င်းတို့အတွက်တည်ရေးရှင်ရေးဖြစ်လာပါကမဖြစ်မနေအင်အားကုန်သုံးကအကြမ်းဖက်လာတော့မှဖြစ်ပါတယ်ထို့အတွက်ကြောင့်လည်းမိမိတို့ကလက်နက်များအမြန်ပံ့ပိုးပေးပါရန် NUG ကတောင်းဆိုလာခြင်းပင်ဖြစ်ပါတယ်ရခိုင်ပြည်နယ်အတွင်းမှာလည်းစစ်ကောင်စီဘက်မှအမျိုးမျိုးနှောက်ယှက်လာနေမှုကြောင့်စစ်ရေးတင်းမာလာနေပြီးအချိန်မရွေးတိုက်ပွဲများပြန်လည်ဖြစ်ပေါ်လာနိုင်တယ်လို့အေမမေလ15ရက်နေ့မှာကြေညာချက်ထုတ်ပြန်လာပါတယ်။အကြမ်းဖက်စစ်တပ်ဟာအေဘက်မှတုံ့ပြန်မလာမချင်းရသလောက်ခလောက်ဆန်သွားရန်ရည်ရွယ်ထားပုံရပါတယ်။တုံ့ပြန်လာမှသာဂျပန်ကြီးအားလွတ်ပြီးအပြည့်အခက်ရက်စဲရည်ပြန်စမီမေးလောက်လေရင်ရခိုင်အတိုင်းပြန်လုပ်ပြီးအေအာအကြောက်တရားဖြင့်လူထုထောက်ခံမှုကြာဆင်းအောင်လုပ်ပြီးတဖြည်းဖြည်းအားပြော့သွားရန်ဆိုတဲ့မဟာဗျူဟာချမှတ်ထားပုံရပါလေ။လက်ရှိအခြေအနေကိုအစွန်းဆုံးအထိအခွင့်ကောင်းယူသွားကြမိတာဖြစ်ပါလေ။မလေးရှားနိုင်ငံခြားရေးဝန်ကြီးကလည်းကွာလာလွန်ပူတို့ပြန်ရောက်လျင်ရောက်ချင်းမြန်မာမျိုးသားပြန်လည်ရင်ကြားစစ်ရေးအထူးတန်တမန်ဆိုတဲ့ဂျပန်ကြီးဆာဆာကာဝါနဲ့တွေ့ဆုံပြီးမြန်မာရေးအားဖြည့်ရှင်းရေးမှာသက်ဆိုင်သူအားလုံးပါဝင်နိုင်ရန်ရည်ပါမှုကိုအဓိကထားဆွေးနွေးခဲ့တယ်လို့မလေးရှားသတင်းဌာနဗမာမာကသတင်းထုတ်ပြန်ခဲ့ပါတယ်။ထို့အထက်မှာစစ်ဘေးရှောင်ပြည်သူများအတွက်လူသားချင်းဆိုင်ရာစာနာထောက်ထားမှုအကူအညီပေးနိုင်ရေးအတွက်လုံခြုံစိတ်ချရမယ့်ဇင်းကြံလမ်းတစ်ခုတည်ထောင်ရေးလေပါဝင်နေသဖြင့်စစ်အစိုးရအားနားချနိုင်ရန်ခေါ်ယူတွေ့ဆုံခဲ့ခြင်းဟုယူဆရပါတယ်။ယခုအခါမြန်မာနိုင်ငံနဲ့သူနိုင်ငံတကာမှအကူအညီများအများဆုံးပေးနိုင်ရန်လွန်စွာအရေးကြီးလာနေပြီဖြစ်လို့မလေးရှားမှဥဆောင်ကတက်တက်ကြွကြွလှုပ်ရှားလျက်ရှိနေသည်ကိုတွေ့နေရပါတယ်။ပ
ီသူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးရမယ်